ယခုတစ်ခေါက်မှာတော့ပရိသတ်ချင်းနဲ့ပတ်သက်ပြီးပြည်လူတဲ့ဓမ္မမိတ်ဆွေများအတွက်ပရိသတ်ချင်း၏ကြိုးကျေးဇူးများအကြောင်းကိုမျှဝေတင်ဆက်ပေးလိုက်ပါတယ်။ပရိသတ်ချင်း၏အကြိုးကျေးဇူးများနေ့စဉ်ဗုဒ္ဓနောတိကမ္မထံစီဖြန်းမိပရိသမတို့သည်ဦးစွာပထမမြတ်စွာဘုရားအားလူပွဲရာများကိုလူဒန်းခြင်းဆုတောင်းခြင်းများပြုလုပ်ပြီး၅ပါးသီလ၈ပါးသီလ၉ပါးသီလ၁၀ပါးသီလတစ်ပါးပါးတို့ကိုခံယူပါပရိသမယောဂီတယောက်အတွက်သီလသည်အဓိကအရေးကြီးလာသည်မြတ်ဗုဒ္ဓဂုဏ်တော်၉ပါးနှင့်သီလတရားတို့သည်အစဉ်တွန်တွဲ၍သွားပါသည်မြတ်ဗျာ၏ဂုဏ်တော်၉ပါးသည်ဗရဏအကြဆုံးဖြစ်သလိုထို့တူသီလတရားတို့မှာလည်းအဓိကကြ၏ဤသို့ဂုဏ်တော်နှင့်သီလတရားတို့ကိုစောင့်ထိန်ကာတွဲရှင်ကျင့်ကြံပါမှဗုဒ္ဓဘာဝနာ၏တမာတိထူတမာတိမြတ်များကိုရရှိပါမည်ထို့ကြောင့်ပရိသမသူတော်စင်အပေါင်းအားသီလတရားတို့ဖြင့်ဖြူစင်နေရန်ပန်ကြားအပ်ပါသည်ဂုံတော်ဖြင့်တမာတိတရားထူထောင်ရတွင်သီလတည်းဟုသောတရားသည်ပဋိကအခန်းကပါဝင်နေကြောင်းသိစေအပ်ပါသည်ထို့ကြောင့်သီလဟုသည်အလုံးသောတရားတို့၏ဖြစ်ကြောင်းအစမူလပင်ဖြစ်သည်သီလသည်အလုံးစုံသောကုသတရားတို့၏ဘေးရန်ကင်းရာအလွန်ကြီးထွားအောင်ထိမ့်သိမ်းဆောင်လျှောက်တတ်သောကြောင့်ကောင်းမွန်သောအမိလဲမြည်ပါသည်သီလဟူသည်အလုံးစုံသောကုသတရားတို့၏အကြီးအမှုလဲဖြစ်ပါသည်ဖြစ်ပွားရာဌာနကရင်းဝလဲမြည်ပါသည်ထို့ကြောင့်ရင်သက်တည်ကြည်သိမြင်ထိုးထွင်းခြင်းသို့ရောက်လိုသောဗုဒ္ဓနုဒတိပွားများသည့်ပရိသမားသည်သီလကိုဥစွာစင်ကြယ်အောင်အထူးဆောင်ထင်းရသည်ဒို့မှလဲကြည်လင်သောတမာတိတရားကိုရရှိနိုင်မည်ဖြစ်ပါသည်ဆန္ဒကုဏ္ဏသာတိ၎င်းတောင်စလက်ပန်းယဏတိ၎င်းကြာညိုပန်းယဏတိ၎င်းမြက်လေးပန်းယဏတိ၎င်းရှိ၏ထိုပန်းယဏမျိုးမျိုးတို့ထက်သီလအနှံ့သည်သာအတုမရှိမြတ်၏တောင်စလက်ဆန္ဒကုပန်းတို့၏ယဏသည်မပြောပါတော့အနှဲငယ်များသာဖြစ်၏သီလရှိသူတို့၏သီလယဏသည်သာထူးကဲမွန်မြတ်သည်ဖြစ်၍နက်ပြီတို့တိုင်၌ဓမ္မပရပါဠိတော်ပရိသမနှင့်အာယုန၄ပါးတဆက်ကုံအိန္ဒြေကိုစောင့်ထိုင်ခြင်းဂုံတော်ကိုပရိစိတ်တော်သူတော်စင်သည်ပရိစိတ်သည့်အခါတိုင်းမျက်စိကိုမှဲ့၍ပရိစိတ်ရပါသည်ထို့သို့ပရိစိတ်နေခြင်းခါ၌ရုပ်ပွားတော်များနှင့်ဇေဒီပထိုးများကိုအာယုံမပြူ၍ပရမတ္ထတရားဖြစ်သောဂုံတော်မြတ်ကိုသာမနှောဖြင့်စက္ခုအာယုံတွင်ထင်မြင်လာအောင်ပရိလုံးတစ်လုံးချင်းအပေါ်၌အာယုံပြူထားရပါမည်ပရိစိတ်နေခြင်းဝယ်တရေလွတ်ပြီးတခြားအာယုံများသို့ရောက်သွားတတ်သည်ထိုအခါချက်ချင်းအာယုံကိုပြန်ဆု၍ဂုံတော်ပေါ်သို့ပြန်လည်ညွှတ်ချထားပါနှင့်တောတဣန္ဒြေဆောင်ထင်းခြင်းမိမိနာမှလည်းတူတူလေးရွတ်ဆိုနေသောဂုံတော်ရွတ်တံမှတပါအခြားသောအတံများကိုလက်မခံနှင့်တခြားအတံမလန်များကိုကြားလန့်လျင်ထိုအတံများခေါ်ဆောင်ရသို့ပါသွားတတ်ပါသည်ထိုအတံများနောက်သို့လိုက်မသွားပါနှင့်ချက်ချင်းပြန်လည်ဖျောက်ဖျက်ပစ်ပါထို့နောက်ပရမတ္ထတရားကုံတော်မြတ်ကသာသောတနာအာယုံမှကြားနေပါသည်သုံးကာဏဣန္ဒြေကိုစောင့်ထင်းခြင်းတဖန်အနန္တများမှုကြိုင်လာလျင်ထိုအနံများ၏နောက်သို့လိုက်သွားမိတတ်ပါသည်မိမိနှာခေါင်းမှပရမတ္ထတရားဖြစ်သောဂုံတော်၏တင်းကြိုင်သောယဏံကိုသာအာယုံပြုနေပါ၄ကာယဣန္ဒြေကိုစောင့်ထင်းခြင်းမိမိ၏ခန္ဓာကိုယ်ကာယမှလည်းပရိစ္ဆေချင်းမှတပါနာကျင်ကြိုက်ခဲမှုပရွက်စိတ်ကြိုက်မှုချင်ကြဘိုးစာသောကြိုက်ခဲမှုဝေဒနာများနှောက်သို့လိုက်မသွားပါနှင့်အောင်ဤတိခံပြီးပရမတ္ထတရားဖြစ်သောဂုံတော်ဟိတ်ပေါ်၌သာအာယုံကိုညှို့ရထားပါဤသို့အာယုံ၄ပါးကိုထိမ့်ချုပ်လာသောအခါတခုတည်းသောပရမတ္ထတရားဂုံတော်ပေါ်သို့သာအာယုံပြုသောစိတ်ညှို့နေသောစိတ်ဘွာဧကောဓမောဖြစ်သောတမာရီဒီဟုသောတည်ကြည်မှုကိုရရှိလာမည်ဖြစ်ပါသည်ပြန့်ဝင်နေသောတစ္ဆကံလျင်ဂရေတသိန်းချုပ်ငိမ့်သောစိတ်ကိုထိမ့်သိမ်းရသည်မှာအလွန်ခက်ခဲလာပါသည်။သို့ရတွင်တရီကိုလက်ရပညာကိုလက်ဝဲထား၍ထိမ့်သိမ်းရပါမည်။တဖြည်းဖြည်းအလေးကျင့်ရသောအခါတမာတိတည်လာပြီးပြားနေသောအာယုများကိုစူးစီးထိမ့်ချုပ်နိုင်ပါမည်။ထို့သို့စိတ်ကိုတခုတည်းဖြစ်အောင်လုံနိုင်သောပရိဒလုံးကိုဖြစ်စေပရိဒဘက်လုံးကိုဖြစ်စေပရိကိုဘက်လုံးကိုဖြစ်စေစိတ်နိုင်ပွားများအထောက်နိုင်သောပရိသမတယောက်သည်အထက်ပါရမီစခန်းဉာဏ်အဆင့်ဆင့်သို့
တက်လှမ်းနိုင်ပြီ။ဤသို့ဒုက္ခနာကိုယ်တွင်ရှိသောအာယုံ၄ပါးတို့ကိုပိတ်ဆို့နိုင်ပြီးဂုံတော်၉ပါး၏ကတိုင်းဝင်းပေါ်၌သာတည်၍နေသောပရိသမယောဂီတယောက်၏စိတ်တို့သည်ကြည်လင်အေးမြနေ၏။ကိရိတာစိတ်မှကင်းစိတ်နေ၏။နိဝရဏတရားမှကင်းလွတ်နေ၏။ဤသို့ဖြူစင်တန်ရှင်းစင်ကြယ်သောတမာရီတရားကိုလက်ဝယ်ရရှိသောသူတော်စင်ယောဂီပရိသမ၏စိတ်သည်ထက်မြက်ဆူချ၏။ကြံသမျှဆန္ဒများအောင်မြင်၏။ထိုအခါမြတ်ဗုဒ္ဓ၏ဂုဏ်တော်မြတ်အပေါ်ကြည်ညိုသရာတရားတို့ဖြင့်ပြည့်စုံ၍နေပါသည်။ထိုပရိသမ၏စိတ်သည်နေစဉ်ကောင်းမှုကုသိုလ်စိတ်တို့ဖြင့်သာပြည့်စုံနေပါသည်။မကောင်းသောစိတ်များကိုလည်းနေစဉ်ဖြည့်ဆည်းလေ့ကျင့်ထားသောဂုဏ်တော်ဟိတ်ကြောင့်ဝင်ရောက်မလာနိုင်ကြပါ။ထို့ကြောင့်ဗုဒ္ဓနုဒ္ဓရီကမ္မထံစီပြန်သောပရိသမတယောက်ဖြစ်ကုသိုလ်စိတ်သာအစဉ်ကိန်အောင်ကာနေပါသည်။မြတ်ဗုဒ္ဓ၏ဂုဏ်တော်ဟိတ်နှင့်ကုသိုလ်စိတ်များကြောင့်မကြမ်းမမာဖြစ်နေသူသည်ကျမ်းမာလာ၏။စီဝါဆုတ်ယုတ်နေသူသည်စီဝါတုတ်တက်၍လာ၏။လုပ်ငန်းခွင်၌အဆင်မပြေဖြစ်နေသောသူသည်အားလုံးအဆင်ပြေလာ၏။ကုန်သည်များရောင်းပန်းဝယ်ပန်းများကောင်းလာသည်။ကျိုးမိန်ကြခဲ့သူနှင့်မြတ်ဖရာကုံတော်ကျိုးမိန်ကြနေသူတယောက်အကြောင်းတင်ပြလိုသည်။ထိုကျိုးမိန်ကြခဲ့သူမှာနောက်ဆုံးအာကုရာဖြစ်နေမြတ်ဗုဒ္ဓကုံတော်၉ပါးတို့ကိုနင်းညာမပြတ်ပဋိစိတ်ခာကြီးညိုခဲ့သည်။ထိုအခါကြည်လင်သောတမာတိတရားများကိုပင်ရရှိလာသည်ထိုပုဂ္ဂိုလ်မှာတေမိတူတူမြတ်ဗုဒ္ဓဂုဏ်တော်နှင့်ဖက်၍တေတော့မည်ဟုဆုံးဖြတ်ထားသည်ထို့ကြောင့်ဂုဏ်တော်ကသာအချိန်ရှိသမျှတရဇေပွားများကြီးညိုခဲ့ပါသည်၎င်းသည်တေမိန်ချမည်ရက်မရောက်မီမှားယွင်းစီရင်မှုဖြင့်အမှုမှဝင်လုံးကျွတ်လွတ်ခဲ့ပါသည်အထက်ပါဖြစ်ပြက်မှာကျိုးမိန်ကြ၍လွတ်လာသူပရိသမားကကျွန်ုပ်အားပြန်လည်ပြောပြချက်အဖြစ်မှန်ဖြစ်ပါသည်တပံထိုပရိသမယောဂီသည်ပရိဖြင့်ဗုဒ္ဓနုဒ္ဓရီဘာဝနာကိုနေ့စဉ်ဝင်းမပြတ်ဆက်လက်ပွားများခဲ့ရာပထမအထူးရာရှိဖြစ်လာသည်ထို့နောက်ကိုပိုင်လုပ်ကိုလုပ်ခဲ့ရာကြီးပွားချမ်းသာလာသည်ယခုအခါရန်ကုန်ပါရမီရိပ်သာ၌ခြံဝင်းကျယ်ကြီးတွင်တိုက်နှင်ကားနှင့်နေထိုင်လျက်နေ့စဉ်အလှူဒန်းများကိုလှူဒန်းနိုင်သည်ဤသည်မှာမြတ်ဗုဒ္ဓ၏ဂုဏ်တော်ကျေးဇူးတော်ကြောင့်ဖြစ်ပေ၏အံပွေရည်တည်ကြီးဥက္ခဏီအိဆာတရားပရိစိတ်ဥက္ခဏီဟူသည်မှာဒုတိယကဘာဆက်ကြီးမဖြစ်မီကပေါ်ပေါက်ခဲ့သောသူတော်စင်ရည်တည်ကြီးတူဖြစ်သည်ရည်တည်ကြီးဥက္ခဏီသည်သာသနာပြုရာ၌သူမတူအောင်ဆွမ်းဆောင်နိုင်သောပုဂ္ဂိုလ်တူကြီးတည်းဖြစ်သည်ဥက္ခဏီသည်မြန်မာနိုင်ငံအဝင်းရှိသာသနီကစောက်အုံများအားမိမိဇရဏစွမ်းအင်ဖြင့်စောက်လို့လူရန်နိုင်သောစွမ်းအင်ရှိသူပုဂ္ဂိုလ်ဖြစ်၏ရည်တည်ကြီးဥက္ခဏီအကျင့်ဇရဏမှာဗုဒ္ဓနုဒ္ဓရီကမ္မထံကိုနေ့စဉ်ပူဇော်ခြင်းဖြင့်ဖြစ်သည်။ဘွာမြတ်စွာဘုရား၏ဂုဏ်တော်များကိုနေ့စဉ်ပွားများအားထုတ်ခဲ့သည်ဟုဆိုသည်။ယတိကြီးဥက္ကဏီနှင့်ပတ်သက်၍အောက်ပါဖြစ်ပြက်မှာဖြစ်ရမှန်တကယ့်ဖြစ်ပြက်တစ်ခုဖြစ်သည်။ထိုဖြစ်ပြက်ကိုထိုစဉ်ကထုတ်ဝေသောလေဒီသတင်းစာ၌ဖော်ပြခဲ့ခြင်းဖြစ်သည်။အရိဒာကျောင်းမှာလေဒီပန္နိတဦးမောင်ကြီးဖြစ်သည်။ထိုအဖြစ်ပြက်ကိုသတင်းအဖြစ်ပြန်လည်ရေးသားသူသတင်းတော်မှာဥက္ကဏီတပည့်ကပိယကြီးတူဖြစ်သည်ဖြစ်ပုံမှာထိုချိန်ကယတိကြီးဥက္ခဏီသည်ရွှေဆက်တော်ရှိသာသနိကဆောက်အုံများကိုပြန်လည်မုံမှန်ခြင်းအတ္တတိဆောက်ခြင်းများကိုပြုလုပ်နေတဲ့ကာလဖြစ်သည်ယတိကြီးဥက္ခဏီသည်ကိစ္စတစ်ခုဖြင့်သကိုင်းတောင်ရိုးသို့ရောက်ရှိလာသည်ထိုစဉ်ယတိကြီးဥက္ခဏီနှင့်အရင်ကကြောင်းဝင်ရင်းနှီးမှုရှိခဲ့သောသူဘောဓာယုံဆရာတော်ဘုရားကြီးထံသို့ဝင်ရောက်ဝေဖြစ်လေသည်သူဘောဓာယုံဆရာတော်ဘုရားကြီးကမြန်မာနိုင်ငံတဝန်းလုံးတိမ့်တိမ့်တော်သာသနာပြုလျက်ရှိသောယတိကြီးဥက္ခဏီအားတွေ့မြင်လာရသောအခါမောင်ခန္ဒီသာသနာပြုသည်ဆိုသည်မှာအောင်မြင်ကြော်ကြားလာပေတယ်မင်းသာသနာပြုသည်မြအလှူဒါယကဒါယိကာမများအသိရှိနေပြီးလူသေးသေးမရှိလူတန်းကြတယ်မင်းမှာအဆောင်ကောင်းများရှိသလားကွယ်အဲ့ဒီအဆောင်ကောင်းများရှိရင်ဆရာတော်ကြီးလည်းသာသနာပြုရင်လို့လူတန်းခဲ့ပါလားမောင်ခန္ဒီဟုမိန့်ကြားလေသည်ထို့အခါယတိကြီးဥက္ခဏီကမှန်လားပါဖုရားတပည့်တော်တွင်အဆောင်ကောင်းရှိနေပါတယ်ထိုအဆောင်ကိုအရှင်ဖုရားအားလှူဒန်းခဲ့ပါမယ်ယတိကြီးဥက္ခဏီသည်သူဘောဓာယုံဆရာတော်ကြီးအားဤသို့လျှောက်ထားလိုက်ပြီးဆရာတော်ကြီးရှိတွင်လက်အုပ်ချီလျက်ဖုရားရှိခိုးကာရာကိုကိုးကောက်တိတိရွတ်စုပူဇော်လိုက်လေသည်ယတိကြီးဥက္ခဏီဤသို့သူဘောဓာယုံဆရာတော်ကြီးရှိတွင်ကြုံကြုံထိုင်ကားကိုးကောက်တိတိရွတ်စုပူဇော်ကြတော်ပြီးသောအခါသူဘောဓာယုံအကြောင်းကြီးပေါ်သို့
ဝိပုစင်ကျေဝိရထားသူပုဂ္ဂိုလ်တူတက်ရောက်လာခဲ့၏ထိုပုဂ္ဂိုလ်မှဆရာတော်ဘုရားကြီးနှင့်ဥက္ခဏီတို့အားဝိပုပြီရတေကြီးဥက္ခဏီအားဝေသား900ကျပ်လှူဒန်းသွားသည်ထိုစဉ်ကဝေ900ကျပ်ဤတန်ဖိုးမှာအလွန်ပင်ကြီးမားလာပါသည်ထိုငွေလှူသောဝိပုစင်ကျေဝိစင်ထားသူကိုရတေကြီးဥက္ခဏီကလည်းတည်ကျွမ်းခဲ့ခြင်းမရှိထို့အတူပင်သူဘောဓာယုံဆရာတော်ကြီးကလည်းတည်ကျွမ်းခြင်းမရှိဟုဆိုသည်ဒီဖျားရှိခိုးကရာဟာတပည့်တော်ရဲ့အဆောင်ကောင်းမှပဲဖျားဟုလျှောက်ထားကရတိကြီးဥက္ခဏီကသူဘောဓာယုံဆရာတော်ကြီးအားထိုကရာကိုတူရန်ခဲ့လေသည်သူဘောဓာယုံဆရာတော်ဖျားကြီးမှာသူ့မျက်စိအောက်တွင်ပင်ဝိပုစင်ကျေဝှထားသူတို့ကဥက္ခဏီအားဝေသား900ကျပ်လာရောက်တူရန်သည်ကိုမျက်ဝါးထင်ထင်တွေ့မြင်လာရသည်ထို့ကြောင့်သူဘောဓာယုံဆရာတော်ဖျားကြီးသည်ဥက္ခဏီလူရန်ခဲ့သည့်ဖျားရှိခိုးကာရာကိုနေစဉ်ရွတ်စုဝိပုဆူတောင်းခဲ့ရာသူဘောဓာယုံကြောင့်ကြီးအားပြန်လည်တိဆောက်နိုင်ခဲ့သည်ဟုကပိယသတင်းတော်ကလေဒီသတင်းစာကြီးတွင်ဖော်ပြထားပြီသည်ထိုစဉ်ကထုတ်ဝေသောဒုတိယကဘာစစ်ကြီးမဖြစ်မီကလေဒီသတင်းစာအဟောင်းကြီးကိုဂိုင်းကတကာကြီးတယောက်ရန်ကုန်တိုင်းပဇွန်တော်မြို့နယ်ရွှေဖုံးပွင့်ပရဝုံအတွင်းရှိတိရိမင်္ဂလာကျောင်းသို့ရောက်ရှိလာ၏ထို့နောက်လေဒီသတင်းစာပါဖျားရှိခိုးကာရာကိုမြမလူအနှက်ပြန်ပေးပါရန်ဆရာတော်ကိုလျှောက်ထားသည်ထို့ကြောင့်တိရိမင်္ဂလာကျောင်းပရဏဆရာတော်အရှင်ညာနေတရကအောက်ပါတိုင်းအနှက်ပြန်ပေးလိုက်သည်ယတိကြီးဥက္ခဏီသာသနာပြုအဆောင်ကောင်းဂါထာမူရင်အရဟံဗဟိအန္နာစယံသူကတံအမိတံဝိတဇံလလိတံအတုလံစရဏံတိဘဝုဘတမံယမကံဒုက္ခတံတရဏံပဏမာမိဇိနံမြမပြန်နဲ့အရဟံပူဇော်ထုကိုခံယူတော်မူထိုက်သောမြတ်စွာဘုရားကိုအဟံကျွန်ုပ်သည်ပဏမာမိကိုင်းညွယူကျိုးရှ िख ိုးပါ၏ဗဟိအန္နာစယံအတွင်းရန်အပြင်ရန်တို့ကိုအောင်မြင်တော်မူသောမြတ်စွာဘုရားကိုအဟံအကျွန်ုပ်သည်ပဏမာမိကိုင်းညွယူကျိုးရှ िख ိုးပါ၏ဒုက္ခတံကောင်းသောစကားကိုစူတော်မူတတ်သောမြတ်စွာဘုရားကိုအဟံအကျွန်ုပ်သည်ပဏမာမိကိုင်းညွတ်ယူကျိုးရှ िख ိုးပါ၏အမိတံမနှိုင်းရှင်အပ်သောဂုံတော်အပေါင်းနှင့်ပြည့်စုံတော်မူသောမြတ်စွာဘုရားကိုအဟံအကျွန်ုပ်သည်ပဏမာမိကိုင်းညွတ်ယူကျိုးရှ िख ိုးပါ၏ဝိရဇံကိလေသာမြူကင်းဝေးတော်မူသောမြတ်စွာဘုရားကိုအဟံအကျွန်ုပ်သည်ပဏမာမိကညွယူကျိုးရှ िख ိုးပါ၏လလိတံရောင်ကြီးတော်၆တွယ်တို့ဖြင့်ကိုမျိုးဆံပေတော်မူသောမြတ်စွာဘုရားကိုအဟံအကျွန်ုပ်သည်ပဏမာမိကညွယူကျိုးရှ िख ိုးပါ၏အတုလံသီလအစရှိသောဂုံတော်တို့ကြောင့်တစုံတစ်ယောက်သောသူတို့နှင့်တူတော်မူသောမြတ်စွာဘုရားကိုအဟံအကျွန်ုပ်သည်ပဏမာမိကညွယူကျိုးရှ िख ိုးပါ၏စရဏံနိဗ္ဗာန်ရောက်ကြောင်းအကျင့်ကောင်းနှင့်ပြည့်စုံတော်မူသောမြတ်စွာဘုရားကိုအဟံအကျွန်ုပ်သည်ပဏမာမိကံ့ညွတ်ယူကျိုးရှ िख ိုးပါ၏တိဘဝုဘဒမံဘဝသုံးပါးမှချုပ်ငြိမ်းအေးတော်မူသောမြတ်စွာဘုရားကိုအဟံအကျွန်ုပ်သည်ပဏမာမိကံ့ညွတ်ယူကျိုးရှ िख ိုးပါ၏ယမကံယေမိအဆုံဆုံးသောတကုပြာတိဟာကိုပြတော်မူသောမြတ်စွာဘုရားကိုအဟံအကျွန်ုပ်သည်ပဏမာမိကိုင်းညွယူကျိုးရှ िख ိုးပါ၏ဒုက္ခတံလူနဲ့နိဗ္ဗာန်သုံးတန်သောချမ်းသာကိုပေးတော်မူတတ်သောမြတ်စွာဘုရားအားအဟံအကျွန်ုပ်သည်ပဏမာမိကိုင်းညွယူကျိုးရှ िख ိုးပါ၏တရဏံလူနဲ့ပြမသုံးပုံသားတို့၏ကိုးကွယ်စည်းကပ်ရာဖြစ်သောမြတ်စွာဘုရားအားအဟံကျွန်ုပ်သည်ပဏမာမိကိုင်းညွယူကျိုးရှ िख ိုးပါ၏ဇိနံမံငါးပါးကိုအောင်မြင်တော်မူသောမြတ်စွာဘုရားကိုပဏမာမိကံ့ညွတ်ယူကျိုးရှ िख ိုးပါ၏ရွှေဖုံးပွင့်ပရဘုံရှိတိရိမင်္ဂလာဆရာတော်အရှင်ညာနေတရကယတိကြီးဥက္ခဏီသာသနာပြုအဆောင်ကောင်းကာထာကိုမြမဘာသာသို့ပြန်ဆိုပေးလိုက်သည်ထိုစဉ်ကပဇွန်တော်မြို့နယ်ရှိရွှေဖုံးပွင့်ဇေရီတော်မြတ်အားဗတ်စုံမုံမှန်ပြင်ဆင်နေခြင်းနှင့်တိုက်ဆိုင်နေသည်ထို့ကြောင့်ဆရာတော်ရှင်ညာနေတရသည်သူเจ้าဝကြီးကိုပြင်ဆင်ရန်တရရလာသည်ထို့ကြောင့်ရေတိကြီးဥက္ခဏီသာသနာပြုအဆောင်ကောင်းဖျားရှိခိုးကိုရွှေဖုံးပွင့်ဇေရီမြတ်၌အဋ္ဌိဌံကိုရက်စကံစတင်ဝင်လေသည်
စီအရောဤအဋ္ဌံဝင်ပုံမှာလဲထူးဆန်းသည်ယေတိကြီးဥက္ကဏီဤဖယားရှိကူဂါထာကိုနနက်အာယုံတက်၌တရားရှိလုံးပရိဒိဘတ်ဂါထာစာစုံပရိလုံးချစနဲ့နေမုန်းတဲ့ချိန်တွင်ပရိဒိဘတ်ညနေစည်းစာတွင်ပရိဒိဘတ်ဖြင့်တနေ့တွင်ပရိသုံးဘတ်စိတ်ကဝိပုစုတောင်းနေသည်ဤသို့စီအရောအရှင်ညာနေတရအဋ္ဌံဝင်ခဲ့ရာကိုရက်ပြီးမြောက်အောင်မြင်သွားလေသည်တိရိမင်္ဂလာကျောင်းဟောင်းကြီးကိုစတင်ဖြူဖြတ်နေစဉ်တွင်အလူရှင်ဒါယကဒါယိကာမများအတိတိပေါ်လာကြပြီးအသည့်မုံမှန်ပြင်ဆင်ဆောက်လုပ်နိုင်ခဲ့သည်အစိုးရစီဖြင့်ထိုစဉ်က350ကျပ်ကုန်ကြခဲ့သည်တိရိမင်္ဂလာကျောင်းလည်းအသည့်ဖြစ်သွားခဲ့သည်ဤသည်တို့မှာယေတိကြီးဥက္ခဏီဗုဒ္ဓနုဒရီအဆောင်ကောင်းပရိစိတ်ကျောင်းဟုဆိုရပါမည်တိရိမင်္ဂလာကျောင်းအသည့်ဆောက်လုပ်အောင်မြင်ခဲ့ရခြင်းမှာလေဒီသတင်းစာတွေပါယေတိကြီးဥက္ခဏီမှာသူဘောရာယောဆရာတော်ကြီးအားလူခဲ့တော်ဗုဒ္ဓနုဒတိပတိစိတ်ဤအကျိုးပေးမှုကြောင့်ဖြစ်၏တိရိမင်္ဂလာကျောင်းဆရာတော်သည်မိမိတို့သတင်းသုံးသောကျောင်းဟောင်းကြီးကိုကျောင်းတက်ကြီးအဖြစ်မျက်လည်ပြသလိုပြောင်းလဲသွားသည်ကိုအံ့ဩနေမိသည်အချိန်တိုအတွင်းဤသို့ပြောင်းလဲသွားသည်မှာမယုံနိုင်လောက်အောင်ပင်ဖြစ်သည်တိုက်ဆိုင်၍လောအလူရှင်များ၏စေတနာကြောင့်လောယေတိကြီးဥက္ခဏီ၏သာသနာပြုအဆောင်ကောင်းဂါထာကြောင့်လောထို့ကြောင့်ဆရာတော်အရှင်ဉာဏ်နေတရသည်ယေတိကြီးဥက္ခဏီဖျားရှိကိုဂါထာကိုနောက်ထပ်တစ်ကြိမ်အဋ္ဌံဝင်လို့သည်သို့မှသာဥက္ခဏီဖျားရှိကိုဂါထာစွမ်းမစွမ်းသိရှိနိုင်မည်ဖြစ်သည်ပဇွန်တော်ရွှေဘုံပွင့်ပရဝုံအတွင်းရှိတိရိမင်္ဂလာဆရာတော်အရှင်ညာနေတရသည်ဘကူတိုင်းကဝမြို့နယ်မကပင်းရွာသားတူဖြစ်သည်ဆရာတော်မှာမေတော်ကြီးနဲ့ခမဲတော်တို့ကိုအတွေ့ရတာကြားပြီးဖြစ်လို့မိုးရဇာတိမြေသို့ပြန်ကြွသွားလေသည်ထိုအခါရွာသူရွာသားများကဆရာတော်အားမကပင်းကျေးရွာရှိရှေးဟောင်းကျောင်းကြီးကိုပြုပြင်မွမ်းမံတိစောက်ပေးပါရန်လျှောက်ထားလာကြသည်မကပင်းရွာရှိထိုကျောင်းဟောင်းကြီးမှာလွန်ခဲ့သောနှစ်ပေါင်း100ကျော်ကတိစောက်ခဲ့သောရှေးကျောင်းကြီးဖြစ်သည်ဆရာတော်သည်မိမိမွေးစားသည့်မကပင်းကျေးရွာရှိထိုရှေးဟောင်းကျောင်းကြီးကိုပြုပြင်ရန်အနည်းငယ်စိုးရိမ်စေဝင်နေသည်ထိုကျောင်းကြီးကိုရှေးမှုအတိုင်းပြန်လည်တိစောက်ရန်မှာတာဝန်ကြီးမားလာသည်သို့သောဆရာတော်ရှင်ညာနေတရသည်သူအဋ္ဌံဝင်လူသောအကြောင်းအရာများနှင့်တိုက်ဆိုင်လာသည်ထို့ကြောင့်ယေတိကြီးဥက္ခဏီအဆောင်ကောင်းသာသနာပြုဖျားရှိကိုပထမမူတိုင်းအဋ္ဌံကိုရက်စတင်ဝင်မာတော့သည်အဋ္ဌံကိုရက်ပြင်းရောက်အောင်မြင်ပြီးနောက်ရွာမိရွာဖာများနှင့်မကင်းမင်းကျေးရွာဝန်းကျင်ရှိရွာများမှအလှရှင်များအရှုရှုပေါ်ပေါက်လာသည်ထို့ကြောင့်ကဝမြို့နယ်မကင်းမင်းကျေးရွာရှိရှိဟောင်းကျောင်းကြီးကိုပြန်လည်ပြုပြင်တည်ဆောက်ရာ2002ခုနှစ်တွင်ပြည်စည်းအောင်မြင်သွားခဲ့လေသည်ထိုစဉ်ကထိုကျောင်းကြီးကိုပြုပြင်ခဲ့ရာကျက်သိန်းပေါင်း300ကျော်ကုန်ကြ၍ကာလပေါင်းစည်းမှာ3800ကျော်ခဲ့ပါသည်ဤသို့ဒုတိယကြိမ်အဋ္ဌံနှင့်သာသနာပြုလုပ်ငန်းကြီးအောင်မြင်သွားခဲ့သည်မှာယေတိကြီးဥက္ခဏီဖျားရှိခိုးဆွမ်းကြောင့်ဖြစ်သည်ဆရာတော်ဤသာသနာပြုသောသတင်းတို့သည်ကဝမြို့နယ်မကပင်းရွာမှပြန့်နှံ့သွားခဲ့ရာရန်ကုန်တိုင်းခရမ်းမြို့နယ်တပြူကံကြီးရွာထိပြန့်သွားခဲ့လေသည်ထို့ကြောင့်တပြူကံကြီးရွာရှိရမိရဖများကသူတို့ရွာရှိရှေးဟောင်းကျောင်းကြီးကိုလည်းအစ်စ်ပြန်လဲတိစောက်ပေးပါရန်ဆရာတော်အားလျှောက်ထားလာခဲ့ပြန်ပါသည်ဆရာတော်သည်တတိယအကြိမ်မြောက်ရေတိကြီးဥက္ကဏီအဆောင်ကောင်းဗုဒ္ဓနုဒတိဖျားရှိကိုဂါထာကိုအဋ္ဌံဝင်ပြန်သည်အဋ္ဌံကိုရဝင်ခဲ့ရာပြည်စည်းအောင်မြင်သွားခဲ့သည်တနေ့လင်ပရိပတ်ကိုမနေ့အာယုံ၌လည်းကောင်းနေ့လည်းမွန်းတိုင်းချိန်၌လည်းကောင်းညနေစည်းစာချိန်၌လည်းကောင်းပွားများအားထုတ်ခဲ့ခြင်းဖြစ်သည်ဤကဲ့သို့အဋ္ဌံဝင်ပြီးနောက်ထူးဆန်းသည်မှာအလူရှင်ဒါယကာများဒါယိကာမများအတိတိပေါ်လာသည်ဟုဆိုသည်ထို့ကြောင့်တပြူကံကြီးရွာရှိရှေးဟောင်းကျောင်းကြီးကို2003ခုနှစ်တွင်အောင်မြင်စွာဆောက်လုပ်ပြီးစီးပြီးရေဆက်သုံးချအမြောက်ဝေနိုင်ခဲ့သည်ကျက်သိန်းပေါင်း200ကျော်ကုန်ကြခဲ့လေသည်ထို့ပြင်ဆရာတော်သည်ယေတိကြီးဥက္ခဏီအဆောင်ကောင်းဖျားရှိခိုးကြီးကိုလူဘဝ၌အခက်ခဲတွေ့ကြုံနေရသောတပည့်ကျောင်းသားများတက္ကရာမများကိုနေ့စဉ်ဝင်းမပြတ်ပူဇော်ကြော့ပရိစေရန်ညွှန်ကြားခဲ့သည်တပည့်ကျောင်းသားများမှာဝင်းမပြတ်နေ့စဉ်အဋ္ဌံပရိစေခဲ့ကြရာမိမိသွားလို့သောနိုင်ငံရခြားများသို့သွားရောက်နိုင်ခဲ့ကြပေသည်ထို့အတူအခက်ခဲတွေ့နေသောဒါယကာဒါယိကာများမှလည်းဝေးရေးကြေးရေးနှင့်အလုတ်ကံများအစဉ်ကြေကုန်ကြသည်ဟုဆိုသည်ဤသို့ဗုဒ္ဓနုဒတိတကူကြောင့်အောင်မြင်ကြခြင်းမှာ1
ကျင့်ကြံအားထုတ်သူယောဂီ၌သီလစင်ကြယ်ခြင်းနှင့်မြတ်စွာဘုရား၏ဂုဏ်တော်မြတ်ကိုအနက်ပါတည်ပြီးကြည်ညိုသရာတရားဖြင့်ရုပ်ဖက်ခြင်း၃တိကျသောအဋ္ဌံအတိုင်းဝါသစ္စာဆိုသည့်အတိုင်းမပြတ်မကွက်အားထုတ်နိုင်ခြင်းစသောအချက်များကြောင့်မြတ်ဗုဒ္ဓဂုဏ်တော်ပေါင်းသည်ထက်မြက်ဆုချခြင်းဖြစ်ပါသည်ဟုတင်ပြလိုက်ရပါသည်။စာရေးသူတုတုကမှတ်ချက်အသေးစိတ်သိလိုပါကရန်ကုန်တိုင်းပဇွန်တောင်မြို့နယ်ရွှေဖုံးပွင့်စီတီပရဝုံအတွင်းရှိတိရိမင်္ဂလာကျောင်းဗရာဏဆရာတော်ကြီးအရှင်ညာနိဒရထံသို့လျှောက်ထားမေးမြန်းနိုင်ပြီ။ယခုမြောက်ဝေတင်ဆက်ပေးခဲ့တာကတော့စာရေးသူတုတုကဤပရိစ္ဆေချင်းရဲ့အကျိုးကျေးဇူးများအကြောင်းပဲဖြစ်ပါတယ်။ဓမ္မမိတ်ဆွေများအနေနဲ့လည်းပရိစ္ဆေချင်းရဲ့အကျိုးကျေးဇူးများအကြောင်းကိုနားထောင်ပြီးလောကီတော်ကုန်ပြကောင်းကျိုးတရားများတစုံတရားအထောက်အပံ့ပြုနိုင်လိမ့်မယ်လို့မျှော်လင့်ပါတယ်။ဆက်လက်ပြီးတော့လည်းဘာသာရေးဆိုင်ရာအသိပညာဘုဒ္ဓတများနဲ့တရားအားထုတ်နည်းများကိုအလင်းသိမ့်တယ်လို့မျှဝေတင်ဆက်ပြီးသွားဖို့ရှိပါတယ်။အားလုံးသောဓမ္မမိတ်ဆွေပေါင်းလုံးနဲ့တကွာကဘာသူကဘာသာအားလုံးမြန်မာနိုင်ငံသူနိုင်ငံသားအားလုံးဘေးရန်ရောဂါကင်းစင်ကြပါ၏။ကိုယ်စိတ်နှစ်ဖြာကျန်းမာချမ်းသာကြပါစေ။